2024ခုနှစ် စက်တင်ဘာလ22ရက်ညချွေညာကိမိုင်းတင်ဆက်မှုများမှာကျူးစွာရန်ကုန်မြို့မှာတထိန်ဝင်းနေကိုမိပညာမြင့်ဝေပြေးတုံးနေတဲ့ပြစ်ခတ်တိုက်ခိုက်မှုမြို့ပြယူတီများကစနေမလာ22ရက်နေ့ည8:00နာရီမှာဆောင်ရွက်ခဲ့ပါတယ်အဓိကမသာပေါ်တဲ့လူတွေကတော့အများပြားရှိနေပါတယ်ဆိုတော့ကျွန်တော်တို့ထိုးစစ်တွေပြန်စပြီးတိုက်ခိုက်မှုတွေပြန်လဲစတင် တဖက်မှာလည်းရေကြီးနှင်းမြို့မှုကြောင့်တောကပင်လယ်ဝေတဲ့လူလူကိုစာလာပါတော့လေရေကြီးမှုတဘာဝဘေးအန္တရာယ်ကာလဒုံမှာကုစားလို့ရနိုင်ပြီပေမဲ့စစ်ကြုံဘဝကလူမြောင်မဲ့ဒုက္ခပါတော့တိုင်းအနာဂတ်ပါကင်ဆာလို့နာရာရှိယောဂဖြစ်သွားစီမှာပါလက်ရှိအချိန်မှာတော့လေးနှစ်တာကာလအတွင်းမလာဖက်စစ်တက်ရဲ့ ရုံးမှာကောက်ချစ်မယိုင်းလူမဆန်မှုတွေကြောင့်တိုင်းပြည်ဟာချွတ်ချုံကျနေတဲ့အတွက်ဖက်စစ်တော်လန်ရေးတီအလင်းအမြန်ချက်ချင်းမဆိုင်ဆောင်ရွက်ရမယ်ကိစ္စဖြစ်တဲ့အတွက်ကျွန်တော်တို့ကျွန်တော်တို့ပြည်သူ့ကာကွယ်တပ်တွေနဲ့မျိုးပြတပ်တွေဟာသူတို့ကိုယ်တိုင်ရေးကြီးနှင်းမြို့မှုတွေကူညီကယ်ဆယ်ပေးနေရတာတွေကြားတဲ့ကမှတိုက်ခိုက်မှုတွေကိုဆောင်ရွက်ခဲ့ပါ ပိုးစစ်တေကိုပြန်လဲဆောင်ရွက်နေပါတယ်မနေ့က30ပေးကြွရတဲ့ပတ်သက်ပြီးတော့လပခအလေမနဲ့စစ်ဌာနချုပ်ရဲ့တိုက်စွမ်းရေကသူငယ်တန်းအဆင့်ဖြစ်သွားပါတယ်တတိရှိတဲ့ဂုံတိတ်ခါရှိတဲ့စစ်သားယောက်ျားတွေဆိုရင်ယောက်ျားလိုတိုင်းပါမင်းတို့အင်အားယာနဲ့ချီပြီးစစ်တောင်းထိုးတဲ့ရွာကိုမီးရှို့တယ် တိုက်နေရင်နဲ့ပြစ်ကူပေးတဲ့ဂျက်နေရင်နဲ့ပြစ်ကူပေးတာတော့ကိုကိုကိုပြန်မေးကြည့်စမ်းရွာကိုဘာလို့မီးရှို့တာလဲပြည်သူအိမ်ကိုဘာဖြစ်လို့ဖျက်စီးရလဲခိုးတာလဲဓမြလိုက်တာဖက်စစ်တပ်ကောင်တွေကိုတခါလေးပြောမယ်တတိရှိတဲ့ဂုံတိတ်ခါရှိတဲ့ယောက်ျားတွေဆိုရင်စစ်သားတွေဆိုရင်စစ်သားနဲ့တူအောင်တိုက်ဖို့လိုပါလေ မနက်တနာရီလောက်ကလေးကအထိုင်စခန်းတွေပြည်သူ့ကာကွယ်တပ်တွေအထိုင်စခန်းတွေစစ်ခွေးတစုကလာမနက်ရှင်းနိုင်မှာတိတွေ့တိုက်ပွဲဖြစ်တယ်မရေယာရွှေချောက်မင်းကိုမြတ်တီတာနော်ရွာသားအေးအဲ့ဒီအထိုင်တွေကလက်လက်ကြီးတွေနဲ့ပြစ်သေးသေးရစစ်ကူပေးတဲ့တက်လာပြည်သူ့ကာကွယ်တပ်တွေနောက်ဘယ်လိုကပ်နေရ ဖော်ဒီမမရီဆက်လက်တွေနဲ့ကုတ်ပြီးတုံးမပေါက်လို့စစ်ခွေးတွေဟာရပါရကစစ်ခွေးရဲခွေးပြည်သူစစ်တွေပေါ့အင်အားများစွာဟာသူတို့မင်းအောင်လာရဲ့အကျိုးစီးပွားအတွက်မိသားစုကောင်းစားရေးအတွက်အသက်တွေပေးပြီးတိုက်တာဗျမရပါဘူးပြည်သူကဝေးတက်တွေဟာလက်နက်ကြီးနဲ့ပြစ်တဲ့မိုင်းတွေဆွဲတဲ့တိုင်းပြည်အတွက်ဆိုတဲ့စိတ်ဆန္ဒ စရာထက်တန်မှုကိုအရင်ခံပြီးတော့ပြင်းပြင်းထန်ထန်ပြန်လဲခုခံတဲ့အချိန်မှာခေါင်းတော်မထောင်နိုင်ဘူးဆိုတာမင်းတို့ကိုမင်းတို့သိလာပါကားကောင်းလေးအဲ့တော့ရှိသမျှအင်အားတွေကုန်တော့လေပြစ်ကူခေါ်တဲ့ကောင်းလေးတတ်သိမရှိတဲ့အချောက်တက်စစ်ကူတွေကညောင်ခွဲကားတွေပြီးညောင်ခွဲကားတွေဆင်းလာတဲ့တောင်မျိုးကားတွေဆင်းလာတဲ့အနေအားနဲ့ကစစ်ကူပို့တယ်အင်အားလေးရောင်းဝင်ခြင်းတွေမင်းတို့ 30ปีอนีนาโกตักไก่จะเนยีนี่เนี่ยลาผิดเลยงารู้ปิดูกะเวอีตักกะเย้บ่อนี่ตะหยอกมาฉิดยาเราไม่เทมูจ้องล่ะฮะนอกซ้องเนาะเมียนทายสกั้นนี่โกไม่ย่าเราเลจ้องปิดกูจะเนยีเลจ้องปิดกูนี่ต้มนี้ไต่ตาเรา အရသာပြည်သူတွေရွာမီးရှို့တော့ကလွယ်လို့မင်းတို့ဘာလို့နိုင်ခဲ့လဲလို့ဘာလို့နိုင်ခဲ့လဲလို့အလဲပါတဲ့စစ်ဌာနချုပ်ကကောင်းပြီထမိန်ဝေထားမဲ့အချောက်တက်ဒီနေရာကနေမေးလိုက်ခြင်းပဲတတိရှိရင်တနတ်တနတ်ချင်းရှင်းပြကွာပြည်သူကိုမနှိပ်စနဲ့ပြည်သူကိုအကြမ်းမဖက်နဲ့ပြည်ရလဲစစ်သားမင်းတို့လဲစစ်သားဂုံတိတ်ခါရှိရှိတိုက်ကြပါလားအခုတော့အောက်တန်းကျရုံမှာမယိုင်းပြီး
ည်သူလူလူနေအိမ်တွေပေါ်ကိုဘာဖြစ်လို့ဘုံကျဲချတယ်ကွာငန်းဖက်စစ်တဲ့တွေးရှိလားတွေးရှိစော်ရင်သူစော်ကိုစော်ဘရာတော်ပဲရောသူတေကိုရှင်ပွဲဖက်စစ်တဲ့တွေအတုံးလုံးတည်ပြီးငါတို့တော်လိုင်းတက်တွေရှင်မဲ့ပွဲကွာလောကဥပဒေကိုပြတ်ထမ်းပြီးသားလောကဥပဒေအရကိုမင်းတို့ကအတုံးယုံတည်ပေးရမှာဘာဖြစ်လို့လဲသိလားမင်းတို့တိုက်နေတဲ့လက်ရှိတိုက်ပွဲတွေဟာကိုကိုကိုပြန်မေးကြည့်လိုက်ပါငါတို့ဘာလို့တိုက်နေတာလဲငါတို့တိုက်ခိုက်မှုငါတို့အသေးဆုံးမှုငါတို့ဘဝပြတ်မှုဟာထပ်တန်ရဲ့လားမင်းအောင်လိုက်တဲ့လူတစုအာနာတီမြဲပြီးစိန်ခံဖို့အရေးမင်းတို့ကအသက်ပေးပြီးတိုက်နေတာဆိုတော့ကမင်းတို့ရဲ့အသက်ပေးပြီးတိုက်ခိုက်မှုဟာအတိတ်ပဲရှိရတာတတိရှိလို့တိုက်နေတာလားလို့မေးလိုက်ချင်ပါလေအလဲပိုင်းတိုင်းစစ်ဌာနတို့ငါတို့မန္တလေးကိုထိုးဝင်လာရင်မင်းတို့တွေတကောင်မှခုမလို့ဒီနေ့ဒီမန္တလေးတကြောပါလက်နက်ကြီးပြစ်တံတွေစွစွညံ့ညံ့ရှိနေပါတယ်အစာဦးကပြောခဲ့သလိုရန်ကုန်လှိုင်းတတ်ထိန်တပ်ဖွဲ့ဝင်နေဘလူတွေမตาပြီးပြီဘလူတွေအိုနာဂျိုးကန်းဖြစ်မလဲဆိုတာတော့ဆက်လက်စောင့်ကြည့်ပါနောက်တစ်ခုကရန်ကုန်မှာတောင်တဘုံတရားခွန်ကကောင်တွေကိုကျွန်တော်တို့လက်ချရိုက်ပြီးရဲ့နောက်ပိုင်းကြမုံမျိုးကအောက်ချုပ်ရင်းမှုဆိုတဲ့ကောင်တွေတကားပိတ်ပြီးရုံထိုင်နေရတယ်ဆိုတဲ့အကြောင်းမသိဘူးလို့တော့မထင်ဘူးမောင်မောင်ခေါ်တော့ပြဘူးမင်းတို့ရက်ခွက်အောက်ချုပ်ရင်းမှုရုံးကိုတကားပိတ်ပြီးလုပ်ရင်အဲ့တကားပိတ်တဲ့တဲ့ကိုနနသည်သလုံးပြစ်ထားလိုက်ရင်မင်းတို့ပြေးပေါက်မရှိတော့ဘူးမှန်းနောက်ပြီးတော့ရန်ကုန်စစ်တရာခွဲရဲ့တောင်တကုန်တရခွန်လက်စွမ်းကိုထိတ်လက်တုံလို့ကြောက်ရွံ့သွားတဲ့ရန်ကုန်အုတ်ချုပ်ရည်မှုအတိုင်းဝိုင်းမှာတကားပိတ်ပြီးတော့ယုံထိုင်နေရတဲ့ဘဝထပ်တရိပ်ပေးလိုက်အောင်မယ်တကားပိတ်ယုံယုံထိုင်ယုံမကဘူးမင်းတို့အိမ်တွေပါတခါတည်းပြောင်းလာမင်းတို့လိမ့်စာတွေမင်းတို့နေရက်တွေမင်းတို့မိသားစုတွေဘဘာပြီးဒေသအနှံအပြားကအုတ်ချုပ်ရည်မှုတွေအဓိကရန်ကုန်မန္တလေးပတ်သိအစရှိတဲ့ရန်ကုန်ရန်ကုန်အပါဝင်ဒေတာအနှံ့ပြားကအုတ်ချုပ်ရည်မှုဒီမနက်မှာတော့ရန်ကုန်စစ်ဒေတာခွဲကနေအုတ်ချုပ်ရည်မှုတွေလိမ့်စာမိသားစုတွေကိုပေးပို့ဖို့ဖိတ်ခေါ်တာပါတပ်ပေါ်လိမ့်စာမိသားစုကြောင်းတက်နေကြောင်းတက်နေကြောင်းရသမအချက်လက်တွေကျွန်တော်ရန်ကုန်မြို့ပြတော်လန်လူငယ်များကတိတ်ဆိတ်စုဆောင်းမှာပေးပို့မန္တလေးပေးပါဆိုတော့ကပေးတဲ့နေရာမှာတော့ဖြစ်ကလဆန်ဘလူဘလူကကျမတို့မလုပ်နေပါလေဆိုတာမျိုးမရပါဘူးနံပါတ်1ဓာတ်ပုံနံပါတ်2လိပ်စာနံပါတ်3အမည်နံပါတ်4မိသားစုအတိုင်းဝိုင်းတိတိကျကျပေးဖို့လိုပါလေပေးဖို့ဈေးလိုပါလေဒါမှမျိုးပြပျောက်ကြားတွေကိုကျွန်တော်ထပ်မံပေးဖို့ရတော့လောကချိတ်ဆက်ဆောင်ရွက်ရင်တော့လောကဓာတ်ပုံနည်းတကွာတိတိကျကျပြစ်တံခတ်နိုင်မှာဖြစ်ပါဆိုတော့ဒီအခြေအနေတွေအပြင်ကိုဖက်စစ်တပ်ဟာနောင်ချိုနဲ့လာရှိုးကိုမနေ့ညကတနေ့ညကတောက်လျှောက်ပုံကျဲပါတယ်လာရှိုးမှာဆိုရင်21ရက်နေ့ည10နာရီမှာလာရှိုးမော်တယ်ရက်ကွက်စနစ်ပြောင်းရုံပေါ်ကဲ့တယ်ကြာပါအယက်သားပြည်သူတွေပဲနေ့အိမ်တွေပဲပြက်စီးတာဖြစ်ပါဘာတနက်ကန်နေတယောက်မှမရှိမြင်းကြံခြေစည်းပါစစ်တပ်ကလေကြောင်းနဲ့ဘုံကျဲတာဘာတိုက်ပွဲမှမရှိဘူးအချောက်တက်ချက်နေရင်တိုက်နေရင်နှစီးနဲ့ဘုံသီးကျော်ထင်းနဲ့ပြင်းထန်တဲ့ဘုံသီးစတေမာက21ရက်နဲ့22ရက်နှစ်ရက်လုံးဘာတိုက်ပွဲမှမရှိတဲ့ရွာပေါ်ကိုတမိတက်တက်ရုံမှာကောက်ကြည့်ရုံရင်းကြမ်းတယ်အောင်တန်းကြသွားဆောင်ရွက်ခဲ့ရဖြစ်အဲ့တော့အညာဒေသတွေပေါ်ရက်ဆက်မှုတွေအတွက်မင်းတို့ထံကိုတန်ခတ်မှုတွေလာမယ်ဒီတက်ကကောင်းပြီအဓိကမိထီလာရှန်လေးကြီးတွေတက်တတော်ဦးတွေတက်အမောက်ချေပြစ်မယ်မျိုးငါတို့မတည်ဘူးမထင်နဲ့ NAS တို့ page တွေ NAS တို့ Telegram channel တွေကဘယ် leader scan ကလေကြောင်းတွေလေမြန်နေတက်နေတယ်ဘယ်ချိန်တက်သွားတယ်ဘယ်နေကောင်ပြတ်သွားတယ်အနောက်တောင်ပိုင်းအရှိတောင်
ဒါတွေအကုန်လုံးကိုစနစ်တကျစည်ရင်ပြုစုထားပါတယ်စစ်တပ်စစ်တပ်ဖက်စစ်တပ်သားမှန်ရင်တော့ကျွေရအစ်စ်ပါတယ်လို့ပဲမင်းအောင်မင်းနဲ့အတူတန်ခတ်ခံရပါဘူးဆိုတော့ဒီလိုဘုံကျဲမှုတွေပြင်းပြင်းထန်ထန်လုပ်နေတဲ့ဂျားထဲမှာမှာကျွန်တော်ပြည်သူ့ကာကွယ်ရေးတပ်တွေဟာစနေပါလ19ရက်နေ့စကိုင်းတိုင်းချောင်းကကန်စည်းပြူကျေးရွာကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်လိုက်ပါတယ်အကြမ်းဖက်စစ်ကောင်စီရဲ့စစ်ခွေး15ဦးတိတ်ဆုံးပြီးလက်နက်ခဲယံတွေတိတ်စီရမိတဲ့တော်လိုင်းရဲဝန်တပ်ဦးတန်ရာရတယ်ဒီတိုက်ခိုက်မှုဒီတိုက်ခိုက်သိမ်းပိုက်နိုင်မှုဟာမုံရခဲတရင်58930စနေ15စက္ကွန်ခရိုင်ပကပမုံရခဲတရင်3မောရခဲတရင်24လို့ပူပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီမှာမှမောရခဲတရင်3ဆိုတာကျွန်တော်တို့ကျွန်တော်ရဲဘော်မိတ်ဆွေတွေကူညီလှူဒါန်းတဲ့ရဲဘော်တစ်တော်ရဲ့တရင်လို့ကျွန်တော်တို့ယူဆလို့ရပါတယ်။ခုံမိုးကတော့တည်ပြုတော့ချောင်း sorry စကိုင်းတိုင်းချောင်းဟုတ်ပါတယ်။ကန်စည်းပြူကြေးပါကျွန်တော်ဒီနေ့ကပြောတယ်နော်။စကိုင်းတိုင်းဒတိုင်းလုံးမှာရှိတဲ့ပြူရွာတွေမှန်သမျှပထမအဆင့်တိုက်ခတ်သိမ်းပိုက်ကြရပါလိမ့်မယ်။အနည်းဆက်ဆုံးရန်လူဖြစ်ပါစစ်တပ်ကအနောက်မှာထားဒုတိယပထမဦးဆုံးအဆင့်ကပြူရွာမှန်သမျှစကိုင်းတိုင်းမှာမရှိသေးရလို့ကြွေးကြော်တိုက်ပွဲဝင်ကြပါငါလို့ဒီအခြေအနေရှိပါတယ်ဒါကတော့တည်နေဖြစ်ပါတယ်တည်နေဖြစ်ပါတယ်ဆိုတော့သူရင်ကိုရင်ဒီအချိန်မှာ50 50အပြိုင်ချင်းကြဒါပေမဲ့ဖက်စစ်တပ်ရဲ့အာသာချက်ကတော့ကျွန်တော်ထင်တယ်လေချောင်းတိုက်ခိုက်မှုဖြစ်ပါတယ်ကျက်လေရင် husky နဲ့ပြစ်တယ် white whale နဲ့ရိတ်ခါချတယ်လေကြောင်းတိုက်ခတ်မှုတွေကိုကျွန်တော်တို့ပြင်းပြင်းထန်ထန်တားမြစ်နိုင်တဲ့အခွင့်အလမ်းတွေစောင့်ရမှုတွေရှိလာရင်တော့စစ်တပ်ရဲ့တိုက်စွန့်ရင်၃ဒီဂရီရောက်ကျသွားနိုင်ပါအဲ့တော့ရဲဘော်တို့ကြီးကျွန်တော်ဟိုးတစ်ခေါက်ကအကြံပေးထားလို့ပဲလေဒါစခတ်ဌာနချုပ်ရဲ့လေရင်ခွင်းတွေကိုတိုက်ခတ်ဖို့အထူးကွန်မန်ဒိုတပ်ကြီးဖွဲ့ပြီးလေဒါဌာနချုပ်ရဲ့လေရင်ခွင်းလေရင်မှုမိသားစုတွေကိုပြမထာတိန်ချုံတိုက်ခိုက်ဖို့အတွက်တီးတန့်ကွန်မန်ဒိုတပ်ဖွဲ့များဖွဲ့စည်းပြီးတော့ဒီကွန်မန်ဒိုတပ်ဖွဲ့ဟာလေဒတ်ဌာနချုပ်နဲ့လေရင်မှုဒါတွေကိုရှင်းလင်းသုတ်သင်ရင်တီးတန့်အဖွဲ့စည်းတရဖူးကွန်မန်ဒိုတပ်ဖွဲ့ဖွဲ့စည်းတိုက်ပွဲဝင်ကြဖို့မြစ်တာရက်ခံလိုပါတယ်မြို့သားညီညွတ်ရေးအစိုးရအနေနဲ့ဒီအချက်ကိုထည့်သွင်းစဉ်းစားစည်းကြပါလေနံပါတ်၁လေဒတ်ဌာနချုပ်တွေလေရင်ခွင်းတွေစီလောင်ကန်တွေလေစီတဲ့လမ်းကြောင်းတွေလေရင်ခွင်းတွေကိုပေးတဲ့လက်စစ်ပိုက်လိုင်းတွေရေပိုက်လိုင်းတွေလေရင်မှုတွေရဲ့အိမ်တွေရဲ့လိပ်စာတွေလေရင်မိသားစုတွေရဲ့အထိုင်ချရာနေရာတွေဒါတွေကိုစနစ်တကျပြူစုစရင်ပြူစုမြေပုံညှိုးနေတဲ့တော့စနစ်တကျဆောင်ရွက်တဲ့အထူးကွန်မန်ဒိုတပ်ဖွဲ့ကြီးတကူဒေသအနှံ့များကတရင်တပ်ဖွဲ့တွေမှာလက်ရွေးစင်ရေးထုတ်ဖွဲ့စည်းပြီးတော့တရဇတ်ခက်စိတ်စိတ်လှုပ်လာနိုင်နေဆိုရင်တော့ဖက်စစ်တပ်ရဲ့တိုက်စွန့်ရင်ဟာတုံညဒီဂရီအောက်ကိုကျသွားပါလိမ့်မယ်။ဒီကောင်တွေမှာစိတ်နဲ့တက်ကြွစရာတစ်ခုပဲရှိတော့တယ်လေချောင်းပြစ်ကူ။အဲ့ဒါမရှိရင်ခွဲလုံးလုံးပြစ်ပြီ။မနေ့ကတော့အင်အားလေးချောင်း400မိသားနဲ့ညောင်ကန်တို့ညောင်ခွဲတို့ညောင်ခွဲတို့တော်ညောင်းတို့ကလည်းစစ်ကူပို့တာပါကျွန်တော်တို့30ဘေးကနေပြီးတော့30ဘေးစခန်းတွေကို PDF တွေကိုချစ်ရတော့မထင်ဘူးလို့တည့်ရဝင်ပြောတာပါဒီအချင်းတွေရှိပါဒါတွေပြင်ကိုမနေ့ကကျွန်တော်တို့မြို့ပြ UG ပျောက်ကြားရဲဘော်၄ဦးအဖမ်းဆီးခံပြီးစစ်ကြောရေးကိုရောက်နေတဲ့အတွက်အသက်အန္တရာယ်ဆိုရင်ရတယ်ဆိုတော့ထုတ်ပြန်မှုရှိပါဒီထုတ်ပြန်မှုကကျွန်တော်ထုတ်ပြန်မှုမဟုတ်ပါဘူးသူတို့ရဲ့မိခင်အဖွဲ့ကြီးတွေကထုတ်ပြန်မှုကိုကျွန်တော်တို့ကပြန်လည်မျှော်ဝေပေးတာဖြစ်ပါတချို့ကိစ္စတွေဟာတရင်ကထုတ်ပြန်မှကိုရအဖန်စီခံရပြီဆိုတာနဲ့အသက်ပေးတော်ထိခိုက်အသက်ပေးစိုးရင်ရပါတယ်နော်အဲဒါမို့ဒီတရင်တွေကိုပြည်သူလူထုကလိုင်းလိုင်းထောက်အောင်လက်မခံဘူးစန့်ကျင်ကြောင်းကိုများများပြတ်သားဖြစ်ပါတယ်ဒါမှသာကျွန်တော်တို့မတရားမှုကိုတော်လှန်နေတဲ့ကျွန်တော်တို့မြို့ပြလူငယ်တွေကိုရဲဘော်တွေကို
စစ်ကောင်စီတပ်ဟာရုတ်မာစွာလူမဆန်စွာပြုတ်မှုတွေကြောင့်ကမ္ဘာကြီးနေတကွာဒေသရဲနိုင်ငံတွေကပုံမူတိရှိလာမှာဖြစ်ပါတယ်ဒီလိုပဲဒီကနေ့မှာဒီလိုကျွန်တော်တို့ရဲ့ကြိုးပေးခံရတော့မယ်ဒါလုံးဝလက်မခံနိုင်ပါဘူးလို့လေကြောင်းပေါ့မတက်အော်ဟစ်ပြောဆိုမှုကြောင့်ဒီကနေ့အာဆီယံကအာဆီယံလွတ်တော်အမတ်များအဖွဲ့က ABHR အဖွဲ့ကသင်္ဍန်ကြမှတ်ခံထားရသူများကိုချက်ချင်းပြန်လို့ပေးရန်ဆိုတဲ့အချက်တောင်းဆိုချက်ထွက်လာပါတယ်ဖန်စီခံရသူတွေကိုဂျိုးပေးတပ်ဖြတ်တာတွေလုံးဝမလုပ်ပဲချွေးချက်မရှိလွတ်ပေးဖို့အာဆီယံပါလီမန်များအဖွဲ့APHR ကစတေဘာလ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ဒါဟာကျွန်တော်တို့ရဲ့လေချောင်းဝဲမတက်အော်ဟစ်တောင်းဆိုမှုတွေကြောင့်နည်းနည်းတော့လှုပ်လာတယ်ပြောလို့ရပါတယ်ဒီမိုကရေစီအတွက်ကြွလို့ရှားသူတွေဖြစ်တဲ့ကိုစီယာပြုကိုစမ်းမြောင်ကိုကြုံဝင်းစိုးကိုကောင်းပြည့်စုံဦးလို့နဲ့မက်မြက်ဖြိုးပွန်းမက်မြန်ဖြိုးပွင့်လို့ဟိုတဲ့စတေမာလာ24ရက်နေ့မှာဂျိုးပေးကွက်မြက်မယ်လို့ယုံကြည်စိတ်ချရတဲ့တရင်းမီတခုစီကအစီရင်ခံတာကိုလက်ခံရရှိခဲ့ပါတယ်အလွန်မင်းစိတ်မကောင်းဝယ်ရတဲ့စိုးရင်ဝယ်ရအခြေအနေဖြစ်တယ်လို့လည်း APHR ကထုတ်ပြန်လိုက်ပါတယ် APHR ဆိုတော့အာဆီယံပါလီမန်အမတ်များအဖွဲ့ဖြစ်ပါတယ်ဒီလိုဂျိုးပေးကွက်မြက်မှုတွေနဲ့ပတ်သက်ပြီးဒီကြတော့တည်ပြုနိုင်ခြင်းမရှိသေးပါဘူးကာကွယ်ရှင်မိသားစုတွေရဲ့ထောင်အာဏာပိုင်တွေစီနစ်စစ်ကောင်စီပြောခွင့်ရအပါအဝင်ဘယ်သူကမှလည်းအတည်ပြုတာတော့မရှိသေးပါဘူးတဲ့သူတို့ကလည်း2021ခုနှစ်ရန်ကုန်မြို့ထားပစ်ခတ်မှုမှာပါဝင်ခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့2023မေလ17ရက်မှာအင်းစိန်တရားအင်းစိန်ထောင်တရားရုံးမှာလူသက်မှုတရားမဝင်လက်နက်ခိုင်ဆောင်မှုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတို့နဲ့ပုံမှန်အများအပြားနဲ့တည်တယ်ချမှတ်ခံရမှုတွေဖြစ်ပါတယ်တဲ့စစ်ကောင်စီအနေနဲ့စိတ်ထင်လို့ရုံမှာမရိုက်လောက်တာတွေကိုရှောင်ရှားပြီးတော့ချင်းချင်းမရှိချက်ချင်းပြန်လို့ပြီးဖို့ ABHR ကအရေးတကြီးတောင်းဆိုရလို့ထုတ်ပြန်ထားပါတယ်အဲ့ဒီ ABHR မှာရှိတဲ့အာဆီယံလွတ်တော်အမတ်များအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူအင်ဒိုနီးရှားအောက်လွတ်တော်အမတ်ရဲ့တောင်းဆိုချက်တွေမှာချက်ချင်းပြန်လို့ပြီးဖို့စစ်ကောင်စီကိုကျမတို့တောင်းဆိုပါတယ်နိုင်ငံတကာစံနှုန်းနေတဲ့ရှုံနာမှုဥပဒေဆိုင်ရာခုခံမှုတွေပေးဖို့စေကူတောက်ဖြင့်မိသားစုနဲ့ဆက်သွယ်ခွင့်ညီရဖို့တောင်းဆိုပါတယ်လို့ဆိုပါတယ်အဲ့တော့ဒီလွတ်တော်အမတ်များအာဆီယံလွတ်တော်အမတ်များအဖွဲ့ရဲ့ဘုတ်အဖွဲ့ဝင်တယောက်ဖြစ်တဲ့မလေးရှားပါလီမန်အမတ်ကသဘောထားကွဲလွဲမှုတွေနိုင်ငံရေးယုံကြည်ချက်ကြောင့်အကျဉ်းချခံသူတွေကိုလက်နက်တစ်ခုအနေနဲ့အသုံးချပြီးပြစ်ဒဏ်ချမှတ်တာတွေကလက်ခံနိုင်ရမရှိဘူးဒါဟာပြင်းပြင်းထန်ထန်ရှုတ်ချရမှာဖြစ်ပါတယ်ဒီလိုရက်တွေကလူခွင့်ရေးကျူးလွန်တွေကိုလူခွင့်ရေးကျူးလွန်ဖောက်ဖျက်တာတွေဖြစ်ပြီးနိုင်ငံတကာဥပဒေများနဲ့ဆက်ကျင်နေပြီးနိုင်ငံတကာဥပဒေစံနှုန်းတွေကိုပျောင်ပျောင်တင်းတင်းချိုးဖောက်ဂယုမဆိုင်တဲ့အချက်ဖြစ်ပါတယ်လို့ဆိုတာပါနိုင်ငံတကာဥပဒေတွေနဲ့အာဆီယံကိုပစိုးလံပြနေတာလို့မင်းအောင်လိုင်ကပစိုးလံပြနေတာလို့ဒီနေရာကနေကျွန်တော်အာဆီယံလွှတ်တော်အမတ်များအဖွဲ့ကလည်းပြောကြားလိုက်ပါတယ်လုံးဝကိုဆောက်ယူမဆိုင်တာဖြစ်ပါတယ်နော်အဲ့တော့ဒီလိုတောင်းဆိုပေးမှုအတွက်ကျွန်တော်တို့ဟာကျွန်တော်ရဲဘော်တွေရဲ့ကိုစားတေတံချမှတ်ခံရမယ်လို့တရင်ထွက်နေတဲ့လူတွေကိုစားအင်မတန်ကျေးဇူးတင်ပြီးဒီတက်ပြင်းထန်တဲ့ဖြတ်တော့ပိတ်ဆို့မှုတွေနဲ့စစ်ကောင်စီကိုအပြစ်ဒဏ်ပေးဖို့လေဒီနေရာကနေတောင်းဆိုလိုပါတယ်အဲ့တော့အင်ဒိုနီးရှားအောက်လွတ်တော်အမတ်တို့မလေးရှားပါလီမန်အမတ်တို့ဆိုတာဟာတရားမြတ်မှုကိုလိုလားသူတွေကိုကျွန်တော်တို့ယုံကြည်ပါတယ်။အင်ဒိုနီးရှားနိုင်ငံမလေးရှားနိုင်ငံတွေကလည်းစစ်ကောင်စီကိုပြစ်ဒဏ်ခတ်ပြီးပိတ်ဆို့အရေးယူမှုတွေလုပ်ပါ။နောက်တစ်ချက်ကစစ်ကောင်စီကိုထောက်ပံ့ကူညီနေပါတယ်ဆိုတဲ့တရုတ်အိန္ဒိယနိုင်ငံတို့သူတို့တွေကိုလည်းပြင်းပြင်းထန်ထန်အရေးယူရှုတ်ချပေးဖို့လူသားချင်းစာနာပေးဖို့တရားမြတ်မှုကိုဖော်ဆောင်ပေးဖို့ဒါတွေကိုလည်းအာဆီယံအနေနဲ့ဆောင်ရွက်ပေးကြပါလို့ဒီညာကနေနည်းနည်းနဲ့တောင်းဆိုလိုပါတယ်။မကြင်ကမစေရီဖောက်ချပြီးရေကြီးခြင်းအောင်ဆောင်ကဘာပတ်လိမ်ပြီးတော့အလူခံတဲ့ငွေတွေ
ကိုရီးယားတို့အိန္ဒိယတို့ကလက်ခံရရှိတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားသိရပါတယ်အခြားသောအဖွဲ့အစည်းတွေကလည်းလက်ခံရရှိတယ်အဲ့တော့အဲ့ဒီလူဒန်းတဲ့စစ်ကောင်စီကိုလူဒန်းတဲ့ဆိုတဲ့ဓာတ်ပုံတွေလည်းတွေ့နေရပါတယ်အဲ့ဒီလူဒန်းမှုတွေဟာတော့စစ်ကောင်စီကိုအဲ့လိုလူဒန်းမှုတွေလူဒန်းတဲ့နိုင်ငံတွေနဲ့လူဒန်းမှုတွေကတော့ဒီအဲ့ဒါဟာလူသားချင်းစာနာမှုနဲ့လူဒန်းမှုတွေဖြစ်ပေမဲ့လည်းတခိုးလက်ကိုတော့အပ်လိုက်တာလို့ပဲကျွန်တော်တဲ့တဲ့ဆွဆွဲပြရစီခင်ဗျားတို့လူနှမ်းမှုဟာဒုက္ခရောက်နေတဲ့ပြည်သူလူလူလက်ထဲကိုရောက်မှာလုံးဝမဟုတ်ဘူးလို့တိတိကျကျပြောရဲတယ်လို့ဒီလူနှမ်းမှုတွေနဲ့ပြည်သူကိုတပ်ဖြတ်ဖို့ပြည်သူကိုဒုက္ခပေးဖို့ပြည်သူကိုရုပ်မာဖို့ဆောင်ရွက်နေတဲ့စစ်ကောင်စီအတိုင်းဝိုင်းအတိုင်းဝိုင်းအချို့ရေးမှုလို့စေမှုယာယီမှုလို့သူ့မိသားစုလို့စစ်သားမယားလို့စစ်သားမိသားစုလို့ဒီလိုလူတွေလက်ထဲကိုသာဟန်ဆောင်ပန်ဆောင်နဲ့ရောက်ရှိသည်ပြီးပြည်သူလူလူကိုအကြမ်းဖက်တပ်ဖြတ်ဖို့တွယ်ဝိုက်သောနီးနဲ့သာအထောက်အကူပြုစေတဲ့အလူဖြစ်စည်းတွေဖြစ်တယ်ဆိုတဲ့အကြောင်းကုညီလူနဲ့နိုင်ငံတွေကိုဒီနေရာကနေတိကျတဲ့မက်ဆေ့ပေးလိုက်ပါနောက်တစ်ချက်ကဒီနေ့စစ်ကောင်စီကမနေ့ကပြန်လာဒီနေ့တော့နေပြီးတော့မှ31 billion အလူငွေရရှိရဲဆိုတဲ့အကြောင်းအခမ်းအနားနဲ့လက်ခံတယ်ဆိုတဲ့အကြောင်းမင်းအောင်နိုင်ကပစိုးဝေးစောက်ချက်ကြီးတက်ပြီးတော့လက်ခံရယူပါအဲ့လက်ခံတဲ့ရရှိတဲ့အလူငွေဟာလက်သိတို့ကြိတ်ခေါ်ပြီးတော့မင်းလာလူနော်မလူရင်မင်းလုပ်ငန်းကိုပိတ်မယ်ဆိုပြီးချိန်ချောက်အင်းအများတိုက်မှုတွေပါဝင်ပြီးတော့ရန်ကုန်နဲ့မြို့ကြီးတွေကဝန်ကြီးဌာနတွေအသီးသီးထွေထုတ်ပြည်ထဲရေးအစရှိတဲ့ဝန်ကြီးဌာနတွေကအစစ်စင်သောရက်ွက်အုပ်ချုပ်ရေးမှုတွေတရက်ဘော့ကိုစေသိထက်နေလို့မထဲလို့ရှိရင်တော့ဘာညာနေလို့လုပ်ငန်းကိုပိတ်ပစ်မယ်ဆိုပြီးတော့အေးသမျှတိုက်တဲ့ပတ်စံတွေဖြစ်နေဆိုတဲ့ကြောင့်အပြီးပေးပါတယ်ရှင်ချင်းပြောရရင်တော့အပူဇာတွေဖြစ်ပါတယ်နောက်မင်းအောင်လိုက်ကလူမြင်ကောင်းပွဲလုပ်ပြီးတော့အလူငွေတွေလက်ခံပြီးတော့ထုတ်ပြန်တယ်ပေါ့အမှန်တော့အဲ့ဒါတွေဟာလက်သိထိုးအေးသမျှတိုက်ထားတဲ့အပူဇာတွေဖြစ်ပါတယ်ရေမေးတဲ့ပြည်သူတွေကအဲ့ဒီဟာတွေကိုစားပြီးနှစ်ထပ်ခွန်းအမှုတို့ထောက်ဝင်နိုင်တဲ့အတွက်ဖြစ်နိုင်ရင်ရှောင်ရှားပြီးမစားကြဘူးလေကျွန်တော်ပြောလိုပါတယ်သို့တော့ဒုက္ခရောက်နေတဲ့အခါကျတော့အကူညီလာတဲ့လူတွေစီကမိသူစီကမဆိုလက်ခံမှုကိုတော့ကျွန်တော်တို့အပြစ်မတင်ရပါဘူးဒါပေမဲ့မင်းအောင်နိုင်ကတော့အေးဒမြတိုက်ပြီးရရှိလာတဲ့ပတ်စံတွေကိုလူမြင်ကောင်း32 billion ရရှိတယ်ဆိုတဲ့အကြောင်းထုတ်ပြန်တာကိုကျွန်တော်တို့တွေ့ရတယ်နော်ဆိုတဲ့အခါဒီနေ့အချုပ်မှာတော့လာရှိုးနောင်ကျိုလက်နက်ကြီးဆိုရင်လေရင်ပြစ်ခတ်မှုနဲ့ပတ်သက်ပြီး MND ဘလို့တုံ့ပြန်မလဲ TNN ဘလို့တုံ့ပြန်မလဲဆိုတဲ့ကိစ္စပေါ့စိတ်ဝင်စားစရာကောင်းလာပါတယ်မန္တလေးတောင်ကြီးကိုမတိုက်ဘူးလုံးဝချက်ချင်းအပြည့်အပြီးငြိမ်းချမ်းရေးဆွေးနွေးပါမယ်လို့တရုတ်ကိုတိုင်တယ်ပြီးတော့ထုတ်ပြန်လာတဲ့ကြေညာချက်ဟာစက္ကူစုပ်ဖြစ်သွားလိမ့်မလားလို့လည်းကျွန်တော်တို့စဉ်းစားပြီးတော့နေပါတယ်ဘာကြောင့်လဲဆိုတော့အပြည့်ရပါမယ်တရုတ်ကဥဆောင်ပြီးငြိမ်းချမ်းရေးဆွေးနွေးပါမယ်ဆိုပြီးတော့အဲပြောဆိုထားတာတော့လာရှိုးတဲ့နောင်ချိုတွေကိုအချိန်ပေါင်းမြောက်များစွာတရဇက်လီကြောင်းရဲ့ပြစ်ကတ်တိုက်ခိုက်မှုတွေကြောင့်အယတားပြည်သူတွေတေဆုံးမှုအပေါ်ကို MNDA ဟာသူ့ရဲ့အုပ်ချုပ်ထားတဲ့ TNL ဟာသူ့အုပ်ချုပ်ထားတဲ့နေပြည်တော်ကအယတားပြည်သူတွေမျက်နာကိုငဲ့ညာထောက်ထားပြီးတို့ဘုအပြစ်အခက်ရက်ထားပါလေတရုတ်ကလာပြီးငြိမ်းချမ်းရေးဆွေးနွေးပေးပါလို့ခေါ်ထားတာတော့ဆက်လက်တိုက်ခိုက်နေတဲ့အတွက်တရုတ်ကပဲမင်းတို့ကမရတော့ဘူးတောင်ကြီးနဲ့မန္တလေးကိုဆင်းတာတိုက်လိုက်တော့လို့ပြောမလားဘူးဒါတွေကလည်းကျွန်တော်စဉ်းစားကြရဖြစ်ပါဆိုလိုတာကတော့အမန်ဒီတိုက်ခိုက်နိုင်ရရှိထားတဲ့တိမ့်ပိုက်ထားတဲ့လာရှိုးရှေ့မြောက်တိုင်းစစ်ဌာနချုပ်ကြီးအပေါင်းင်းလာချုံမျိုးဟိုနောင်ချိုတီဘောကုတ်ခိုင်အစရှိတဲ့ရှမ်းမြောက်တစ်ခုလုံးကြဆုံးလက်လွတ်လိုက်ရတဲ့စစ်ကောင်စီဟာအညိုးရမပြေနဲ့ဆက်လက်ပြီးတော့ဘုံကျဲတိုက်ခိုက်မှုတွေရှိနေတဲ့ MNDA ဟာဒီကဲ့သို့ကြေညာချက်တွေထုတ်စီကာမူစစ်မျက်နှာဖွင့်ပြီးဆက်လက်ထိုးစစ်မစင်ရင်တော့ရန်သူကိုအနာပေးနလန်ထောက်အောင်လုပ်ပြီးခမရုံတိတ်ပိုက်အုပ်ချုပ်ထားတဲ့နေမီတွေကိုထိုးစစ်ဆင်မှုပြီးပြန်လေလောက်မှာဆိုရဲအချက်ပေးတဲ့ဖြစ်ပါဒီလေကြောင်းတိုက်ခိုက်မှုတစ်ချက်
နောက်ကျအစ်စ်ကောင်စီဟာမာဘီထပ်မားနေပါလာကျုံးနဲ့နောင်ချိုဘုံကျဲမှုရဲ့ဘေးအတွက်စိုးကြိုးဖြစ်စစ်ကောင်စီဟာ MNDA TNLA AA MBY PDF အစရှိတဲ့ပူပေါင်းတပ်တော်ကြီးရဲ့မန္တလေးထိုးစစ်ကြီးကိုရင်ဆိုင်ရဖို့ကျွန်တော်မြင်ရောင်းနေပါဖျောက်ဖက်စစ်တက်တောက်ခံနိုင်အောင်ပြင်တာတတ်သိရှိဆက်ကျင်းဒီလိုပဲပြောရင်နောက်တဲ့စစ်မျက်နှာတစ်ခုဟာ MNDA TNLA AAMBY PDF အပေါ်ဝင် PBLA PLA အစရှိတဲ့ရှမ်းရှမ်းမြောက်တခွင်လုံးရဲ့တပ်ပေါင်းစုကြီးရဲ့နောက်ထပ်စစ်မျက်နှာပြစ်တစ်ခုဟာရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကိုဖြစ်မလားပြည်ဦးနဲ့မန္တလေးကိုဖြစ်မလားဆိုတာလူကြီးမျိုးကောမတ်မှာရေးထားခဲ့ပါဒီနေ့ရောဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ